ဒီနေ့ကျွန်တော်တို့ပြောပြမယ့်နည်းလမ်းကတော့ဒီနေ့မှာတော့မင်းများဖြစ်နေတဲ့ရည်စားဟာကိုမင်းပြောင်းနိုင်မယ့်နည်းလမ်းကောင်းတွေကိုပဲစီပရိသတ်ကြီးတို့ဝင်းများပြလိုက်ပါတယ်။ Number 2 တယောက်ရဲ့ဖြစ်နေတဲ့အခြေအနေကိုလက်ခံပြီးပါ တယောက်တည်းအထီးကြံလိုက်တာလို့မတွေးပါနဲ့ သူနဲ့မတွေးခင်ကခံစားချက်မဲ့တဲ့အခြေအနေတွေကဘလောက်ပျော်စရာကောင်းလဲဆိုတာကိုပြန်တွေးကြည့်လိုက်ပါ ဒီချိန်မှာသွားချင်တဲ့နေရာကိုသွားလို့ရတယ်လွတ်လပ်မှုဘယ်သူ့ဖုန်းမှာမျှော်စရာမလိုပဲဖုန်းပြထားရင်တော့ပြဿနာရှာမယ်သူမရှိတဲ့လွတ်လပ်မှုကိုရရှိနေတယ်ဆိုတော့မမေ့ပါနဲ့ဖုန်းထဲကကွန်တက်လက်စ်အီးမေးလ်နဲ့ဖေ့စ်ဘွတ်အကောင့်ကိုဖျက်ပြလိုက်ပါဒါဆိုဘယ်လောက်ထောင်စိတ်ခံစားမှုရုံနဲ့သွားတယ်ဆိုတာကိုခံစားမိနိုင်ပါတယ် ဒီလိုချင်းမျိုးမအကောင်းဆုံးပြုလုပ်တင်တာကစာအုပ်တုံးယူပြီးသင်ခန်းစာချက်တွေချရိုက်လိုက်ပါလက်ရှိဖြစ်နေတဲ့သင်ခန်းစာချက်တင်ဖြစ်နေတဲ့အကြောင်းအရာတွေနဲ့ဘာလို့မဆိုတာတွေအားလုံးချရိုက်လိုက်ပါစိတ်ထေပို့ပါသွားပါလိမ့်မယ်နောက်တစ်တလကြာတဲ့အချိန်ရေးခဲ့တဲ့စာတွေကိုပြန်ဖတ်မယ်ဆိုရင်ရေးစရာကောင်းနေမှာပါနော် အပီးပိုင်လမ်းခွဲပြီးဆိုပေမဲ့တင်ကားတယ်လီဖုန်းခလုတ်တွေနှိပ်မိတဲ့အချိန်တယောက်တည်းအထီးကျန်ဝန်းနေနေချိန်တွေမှာပြန်ပြီးဆက်သွယ်အောင်ဆက်သွယ်မိနိုင်ပါတယ်ဖြစ်ုံမချစ်လို့လမ်းခွဲသွားတဲ့သူတယောက်မှာတင်အတွက်စိတ်ကျဉ်တဲ့စရာရပ်ပိုင်းရှိမှမဟုတ်ပါဘူးဒါကြောင့်စိတ်ထဲမှာဆက်သွယ်ချင်တဲ့စိတ်ပေါ်လာရင်လည်းအတက်နိုင်ဆုံးစဉ်းစားပြီးအချိန်ယူပါ ကိုခင်မရတဲ့တငယ်ချင်းနဲ့တိုင်ပင်ပါတခါတလေကိုကိုယ်တိုင်မမြင်နိုင်မသိနိုင်ဖြစ်နေတဲ့ကိစ္စတွေကိုဘေးကနေပုံပြီးမြင်နေနိုင်ပါတယ်ချစ်သူမြင်သွားလာခဲ့ရတဲ့အခြေအနေကိုတန်းတောက်ပြီးလွမ်းဆွနေမယ်စားတငယ်ချင်းတွေတခြားဝန်သနာပါတဲ့အရာတွေကိုဖြည့်ဆွက်ပြီးအချိန်ပေးလိုက်ပါဒီနေရာမှာမိန်းလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်ကိုကိုယ်အမြဲတမ်းပြင်းပြင်းစစ်စစ်နေဖို
Cái đó là cô nhé, xin đi mình đi lên để xa quý nhé, chứ tức của xa quý đối xin này ra bảo vệ nó. Cô lưu xin mời bảo vệ á, ạ chị ạ chả mãi nè, để xa cháu ngài mùi chú lên hào để xa bình này đấy. Bác sĩ TVO, Facebook, Facebook, YouTube mà lấy xa mà đi xưa bộ phê khó lại bảo vệ nó.